โอเคဒီသင်္ကန်းတော်မှာကျွန်တော်တို့ကအားလုံးတွဲယူပါမယ်အားလုံးတွဲယူမယ်ဆိုတော့ကျွန်တော်ဘယ်လိုလဲဆိုတော့၎င်းယူဇာဖန်တီးခဲ့တဲ့သင်္ကန်းစာစုစုပေါင်း၎င်းယူဇာဖန်တီးခဲ့တဲ့သင်္ကန်းစာတွေကိုကြည့်တော့လူဟို static view နဲ့ unit view အားလုံးနိုင်ယူပါမယ်ဟုတ်နော်အဲ့တော့ကျွန်တော်က static view နဲ့ unit view အားလုံးယူမယ်ဆိုတော့ဒီမှာလာပြီးအလွယ်တကူပဲမှတ်လိုက်ကျွန်တော်အောက်မှာလာမှတ်လိုက်ရအောင်နော်ဒီမှာ comma ခံပြီးတော့ static view အားလုံး t view tutorial view dot ဆိုပြီးတော့ကျွန်တော်တို့က stdc static view တွေအားလုံးကိုယူမယ်ပြီးရင်ကျွန်တော်တို့ equal sorry x ဆိုပြီးတော့ alien စင်လုံးမယ်ဘာအနေနဲ့လဲဆိုတော့ tod ရဲ့ static view လို့ပဲပြောလိုက်မယ်နော် tod ရဲ့ total stdc static view လို့ပြောလိုက်မယ်နော်ပြီးရင်ကျွန်တော်က comma ခံမယ် tv ရဲ့ပြီးတော့ dynamic view ဖြစ်တဲ့ unit view ပေါ့ဗျာနော် unit view ဖြစ်တဲ့ကျွန်တော်က uni qe unit view တွေကိုလည်းယူလိုက်မယ် x ဆိုပြီးတော့ tod tod ရဲ့ totalview မျိုးစားက unit view uni sorry uni qe unit view လို့ကျွန်တော်ပြောလိုက်မယ်ဟုတ်ပြီနော်အဲ့တော့ဒါကဘယ်ကနေယူရမလဲဒီ tv ကဘယ်ကိုညွှန်းတော့အဲ့တော့ကျွန်တော်နောက်ထပ်ပြီးတော့ join မယ်ဒီမှာကျွန်တော် right join စ join မယ်ထားလိုက်မယ်နော်အလုပ်လုပ်ရတာပို့လို့ရအောင်လို့ right join message ကိုရှေ့ရတင်ခန်းထဲမှာတင်လာလေနော်အဲ့တော့ဘာကိုယူမှာလဲဆိုတော့ on ဆိုပြီးတော့ကျွန်တော်တို့က join on နောက်ထပ် join မယ်ဆိုတော့ဒီအောက်မှာလာ join join joinပါနဲ့ join တော့မှာလဲဆိုတော့ headphone မှာကျွန်တော်တို့ထပ် join တော့မယ် TV နဲ့ရော join ပါမယ်เนาะအဲ့တော့ TV DUDIN tutorial VIEWS view tutorial view နဲ့ join မယ်ဒီမှာလာကြည့်လိုက် tutorial view as ပါเนาะအဲ့မှာကျွန်တော်တို့က as tutorial view TV ဖြစ်ယူမယ်လို့ကျွန်တော်ပြောလိုက်မယ်ဟုတ်ပြီเนาะအဲ့ဒါဆိုကျွန်တော်အဖြေမှာလာပြီးတော့ refresh လုပ်ခြင်းအဲ့လိုပြရမယ် static view ကကြတော့4800 blah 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 ဆိုပြီးတော့ unit view က30002838တယ်။ဒါ static view ကတလောက် unit view ကတလောက်။ဒါပေမဲ့အဲ့ဒါအားလုံးကပေါင်းလို့ရတဲ့ရလဒ်တွေမဟုတ်မိတ်ဆွေတို့တခြားချင်းချင်း၄သိန်းကျော်တွေပါတယ်ကတမန်ရလဒ်ပဲ။ကျွန်တော်ကမဟုတ် user တယောက်ဖန်တီးတဲ့တေးပဲအတူတူတွေအားလုံးအဲ့တော့မောင်ဒီမှာ user ID 8ကဆိုရင်ဖန်တီးခဲ့တဲ့တေးဖန်တီးခဲ့တဲ့တင်ကမ်းတာတွေအများကြီးပဲ။အဲ့အများကြီးအားလုံးရဲ့ဟမ်မာဒီမှာ ID လည်းရှိနေမယ်နော်။ကျွန်တော်ဖြောင်းပြန်ပြန်လှုပ်လိုက်အောင်အရင်တင်ကမ်းတာကျွန်တော်အတက်ပြန်နောက်မှလာတော့အဲ့တော့ user ID 2ကဖန်တီးခဲ့တဲ့credit by id 2အဲ့တော့ user id 2ကဖန်တီးခဲ့တဲ့တင်ကမ်းစာရယ်ဆိုရင်20အထိရှိမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော်20အထိရှိတယ်အဲ့တန်20လုံးကိုဒီမှာလာကြည့်မယ်ဆိုရင်ဒီကလည်း20အထိရှိမယ်အဲ့20အထိရှိတဲ့ static view တွေအားလုံးရယ်ပေါင်းလို့ရတဲ့ရလာအပေါ်အားလုံးနော်ပြီးရင်အဲ့လိုပဲ unit view တွေအားလုံးပေါင်းလို့ရတဲ့ရလာအဲ့တော့ကျွန်တော်လွယ်လွယ်လေးပဲလုပ်နေမှာဘာလို့မအောင်အားလုံးပေါင်းလို့ရတဲ့ရလာဖြစ်တဲ့ sum နဲ့ပေါ်လိုက်မယ်နော်ပြီးရင်ကျွန်တော်ဒီမှာလည်းအားလုံးပေါင်းလို့ရတဲ့ရလာဖြစ်တဲ့ sum sign နဲ့ပဲပေါ်လိုက်မယ်အဲ့တော့ refresh လုပ်ပြီးပြန်ကြည့်ကြည့်မယ်ဆိုရင်နော်အားလုံးပေါင်းလို့ရတဲ့ရလာကိုမဆိုဟောဘိုင်းအော်တော့နေတော့အားလုံးပေါင်းလိုက်ရလိုက်မှာဂရီနဲ့ချီပြီးရတယ်နော်အဲ့တော့အများကြီးရတာပေါ့ဗျာပြောချင်တာနော်အဲ့ဒါစုပေါင်းရတဲ့ရလိုက်ကိုကျွန်တော်တစ်ချက်ယူတာတစ်ခါလေကျရင်မိတ်ဆွေဘာဘာရချင်လဲဆိုတော့ဒီက ID ကိုပါကျွန်တော်ရချင်တယ် subject ID ကိုပါကျွန်တော်ဘာကိုတည်နေရပြီလဲဟဲ့ tutorial view မှာရှိတယ် tutorial မှာရှိတဲ့ ID ကို subject ID ကိုတည်နေရပြီအဲ့ subject ID ကိုတည်ရင်၎င်း subject ID ကိုသုံးပြီးတော့ဟဲ့ subject တွေပဲက name ကိုလှမ်းယူချင်တယ်ဒါလည်းလွယ်လေးပဲကျွန်တော်ကအဲ့တော့ထပ်ပြီး join အောင်နေမှာပေါ့နော်အဲ့တော့ဒီမှာလာပြီးတော့ subg sub subject dot ဆိုပြီးတော့ကျွန်တော်က name subject dot name as ဆိုပြီးတော့ကျွန်တော်ပါလို့ယူမလဲ subg cd subject လို့ယူနိုင်မှာနော်ဟုတ်ပြီနော်အဲဒီမှာ name ဟော sorry name ဟောဒီမှာ variable ဟိုတန်ဖိုးလीနော် variable assign လုပ်တဲ့တန်ဖိုးဟုတ်ပြီနော် subject ဖြစ်သွားရင် subject နဲ့အဲဒီ subject ကိုကျွန်တော်ပါလို့ပြောပေးရမှာလဲဆိုတော့ဒီမှာလာပြီးတော့ထပ် join ပြီးတော့ပြောပါမှာနော်join မယ်ဆိုတော့ကျွန်တော်က join tutorial as tv ဒီမှာတော့ကျွန်တော် on နဲ့လဲ join လို့ရတယ်နော် on ကျွန်တော်ကြံခဲ့ရတယ်နော်ဘယ်အခြေအနေမှာလဲဆိုတော့ကျွန်တော်တို့ကအဲ့ဒီ tutorial ရဲ့ဖန်တီးခဲ့တဲ့လူကဟုတ်ပြီနော် tv tuto tutorial ရဲ့ id က equal ပဲရလဲ tv ရဲ့ id နဲ့ညီမလို့ပြောလိုက်နော်အဲ့ဒါဆိုတော့ပြန်လာမရှိဘူးဒီမှာ refresh လုပ်လိုက်အော်ဘယ်လိုတော့နှိပ်ပြန်တော့ refresh လုပ်လိုက်ရင်54မှာမှားရတယ်ကျွန်တော်ဘာလို့မှားလဲဆိုတော့ join tutorial ရဲ့ tv နဲ့ join နဲ့ on tuto tutorial ရဲ့ id က tv ရဲ့ tv ရဲ့ဘာဖြစ်ရမလဲကျွန်တော် tutorial view ရဲ့ id နဲ့ညီရမယ်နော်Okay that should be all right ဘာလို့မှားလဲဆိုတော့ဒီမှာ tutorial တစ်ချက်ကြည့်ဒီမှာလဲကျွန်တော်က50ခွန်မှာမှားရတော့ဒီအောက်ဆုံးလာပြအဖြေမထွက်ဘူးဖြစ်နေနော်အဲဒီကောင်ကိုကျွန်တော်ခဏလေး off ထားမယ်ပြီးကြမှာကျွန်တော်အဖြေကိုရှာမယ်နော်အခုဒီကအရင်ဆုံးကျွန်တော် subject ကိုအရင်ရှာလိုက်မယ် subject name at subject ဆိုပြီးနော်အဲတို့လဲကျွန်တော် join join ဆိုပြီးဘာနဲ့ join မလဲဆိုတော့ sub GCT ရဲ့ subject တွေပဲဟို x ဆိုပြီးတော့ဘာအနေနဲ့လဲဆိုတော့ SUB အနေနဲ့လို့ကျွန်တော်သုံးမယ်ပြီးမှကျွန်တော်က on ဘယ်အခြေအနေမှာလဲဆိုတော့၎င်း tutorial ရဲ့
draw S U B J D subject I D ก็เอาเป็นว่าดิจูเรียมาชี้เลย subject I D ก็ปานนี้มาเดี๋ยว I เนี่ยนี้มาอะไรตัวดีเนี่ยสวยทบไปมันเลยบอกว่านะแล้ว equal จะเราคุ้มมาเดี๋ยว subject draw ตัวเดียว I เนี่ยนี้จะสวยทบมันเลยบอกว่าอะไรตัวมา refresh ตรงไหนจะเราว่าพี่อะ subject I เนี่ย bright กับพี่เนี่ยเดี๋ยว subject I เนี่ย PH พี่เนี่ยเดี๋ยว subject ก็จะเรา A G S พี่เนี่ยนะอารมณ์เราโอเคนี่เลยจะเราหนักคู่ทั้งโลกไหมหนักกว่าบ้านเลยสิว่าที่มาจันทร์รู้ว่าไอ้ออมาพันธุ์ดีเกตเองนะจ๊ะก็พลาวสีอะไรเลยจันทร์รู้ตัวเด็กจูดูเรียชิดทองสีอะไรจันทร์รู้ที่มาเปลี่ยนนั่นเนี่ยแต่เนาะตัวเด็กจูดูเรียไอ้เราตัวเด็กจูดูเรียที่ชัดเจนอย่างมาลุชิดทองเปลี่ยนเลยไอ้เราก็ที่ตัวเด็กจูดูเรียสูบีอ่ะที่มาจันทร์รู้ว่า created by four เป็นชิดทองชิดทองชิดทองตรงกลางเปลี่ยนแล้วไอเดียจันทร์รู้ว่าตัวนี้เราเปลี่ยนจริงอ่ะโอ้จะกี่เช้าหรือเปล่าเลยนะตองชอบทองตองชอบทองไอ้เราจะต้องคุ้มบ้านเลยพี่ไอ้เรามาไลฟ์ Sam TV dot view เนี่ยที่พ่อจะนึกว่า Sam unit view เนี่ยเอาป้องเนี่ยป้องเราจะเอาพายาเลยสิว่า static view เนี่ย dynamic view ยาไอ้เราเปลี่ยนนามชื่อจะนึกว่าจงได้เปลี่ยนนามชื่อ tutorial มาอะเราประมาณนั้นยาเลยจะไม่ใช่จะชิดเสียละลีเสียละเปลี่ยนมาเนาะไอ้เรายาเลยเปลี่ยนนามชื่อจะนึกว่า join มาดีทุกเจนเลยลูกจะนึกว่าที่มาลา join มาดูตัวท่านเนาะ on สูบีเราจะนึกว่าประมาณ join มาเลยtutorial view อ่ะ tv ဖြစ်ရမယ်ဟုတ်တယ်မလားပြီးတော့အဲ့တော့ tv ကိုကျွန်တော်ဖျက်ရရမှာလေတစ်ချက်လမ်းပြောပြရမယ်အဲ့တော့ tv. ဆိုပြီးတော့ကျွန်တော် tv ကနေဘာဖြစ်တဲ့ကောင်လဲ tv ရဲ့ id ကဟုတ်ပြီနော် tutorial view ရဲ့ id က sorry tutorial view ရဲ့ id ကအဲ့ဒီကကျွန်တော်တို့ကဒီ tutorial ရဲ့ id တင်ကြည့်ရမယ်အဲ့တော့ du d ကို tutorial.id equal tutorial view ရဲ့ id နဲ့ညီရမယ်လို့ကျွန်တော်တစ်ချက်ပြောလိုက်မယ်စေပြီးတော့မှပြန်ရမယ်တစ်ချက်လာလို့ကြည့်အဲ့ဒါဆိုတော့ကျွန်တော်ပြန်လာမှရှိတော့မှ6ခုပဲမှ9ခုပဲဒီမှာ10ခုပဲရှိရကျွန်တော် sorry 20ခု20ခု40ခုပဲရှိရနော်ဒါလေးကျွန်တော်ကြံလိုက် sorry อ่ะအဲ့တစ်ချက်တော့တစ်ချက်မှတ်ပေါ်ကျွန်တော်က join နဲ့ on နဲ့ join နဲ့ on နဲ့ဒီမှာ join နဲ့ on နဲ့တို့အစုတူတွဲပြီးမှာလေနော်ဆိုတော့မတွဲပြီးတော့ကျွန်တော်ပြန်လာတက်သွားအဲ့တော့ဒီမှာနောက်ထပ်ပြန်လာတစ်ခုကချောင်းချောင်းဖန်တီးရတင်ကန်းသား40ဆိုကျွန်တော်ကတင်ကန်းသားတစ်ခု20စီပဲဖန်တီးခိုင်းရအဲ့တော့ bootstrap တစ်ခုလည်းမဟုတ်နောက်တစ်ခုပါရှိရမယ်အဲ့တော့ချောင်းချောင်းဖြစ်တဲ့ id 8ဖန်တီးခဲ့တဲ့ tutorial အားလုံးပေါ်ကြည့်ကြအောင်ကျွန်တော်တို့ကအဲ့တော့ချောင်းချောင်းဖြစ်တဲ့ tutorial ဖန်တီးခဲ့တဲ့တင်ကန်းသားကျွန်တော် id ဖန်တီးခဲ့တဲ့တင်ကန်းသား8ဆိုတော့နော် id 8နဲ့ဖန်တီးခဲ့တဲ့တင်ကန်းသားကြည့်လိုက်ရင်ဘယ်နှပိုင်းတွေ့ရမလဲဆိုတော့ဒီမှာ10နဲ့တစ်ပိုင်းတွေ့ရတယ်တော်မလား booster တွေအားလုံးတွေ့ရမယ်ပြီးရင်ကျွန်တော်တို့2ဖန်တီးခဲ့တဲ့တင်ကန်းနောက်ထပ်10နဲ့နောက်ခုလိုက်ရှာမယ် then creative by မှာ8ဖြစ်တဲ့ကောင်နောက်တစ်ခုဆိုတော့ဒီ demo တွေ assembly 9နေနော်အဲ့တော့အဲ့ demo တွေအားလုံးကျွန်တော်ယူပေးရမှာလေဟုတ်တယ်မလားအခု assembly နဲ့ချောင်းချောင်းအားဘာကိုဖန်တီးခဲ့အောင် booster ကိုဖန်တီးခဲ့ရတယ်ကျွန်တော်နှစ်ခုလုံးပြပေးရမှာဆိုတော့နှစ်ခုလုံးမပြပေးခဲ့ဘူးအဲ့ဒါလေးကိုကျွန်တော်သွားပြင်မယ်နော်အဲ့တော့ပြင်လို့မလွယ်ဘူးပြင်လို့မလွယ်ဆိုတော့ကျွန်တော်အားလုံးကို join ဖြစ်လိုက်လို့နော်ပြင်လို့လွယ်အောင်ဆိုဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်တို့က where creator 3အစား creative by နဲ့မ join မယ်နဲ့ tutorial တော့ creative by နဲ့မ join မယ်နဲ့sub subject ရဲ့ကျွန်တော်တို့ကsubject id နဲ့ပြရမယ် subject id ကိုကျွန်တော် unit ဖြစ်သွားမှာလေနော် refresh လုပ်ကြည့်လိုက်ငွန် booster တစ်ခုပေါ်လာမယ်ဒီက assembly တစ်ခုပေါ်လာမယ်ချောင်းချောင်းอ่ะเนาะဒီမှာကျတော့ကျွန်တော် jape template engine ဒီမှာကျတော့ sass sass ဆိုတော့ sass ဆိုတော့ sass ဆက်ပေါ့เนาะနှစ်မျိုးလုံးတူပဲเนาะနာမည်တော့ခေါ်ပေါ်ကိုယ်ရွာတာပေါ့ဟုတ်ပြီးတော့ typing မျိိုးစားမှာကိုယ်ရယ်เนาะ induction နဲ့ဖန်တာနဲ့ induction နဲ့မဖန်တာကိုယ်ရယ်ထားလိုက်ပါအဲ့တော့ဒီမှာကျွန်တော် booster ရှိတယ်ချောင်းချောင်းဖန်တီးတာနှစ်မျိုးရှိတယ်ဒီက channel လူတွေက jackie chan နဲ့ jelly ရတစ်မျိုးစီပဲလေเนาะအဲ့တော့ဒါကတော့ကျွန်တော်တို့က basic sql နဲ့အလုပ်လုပ်တဲ့နည်းကိုတစ်ချက်တင်ပေးတာနည်းနည်းလေးရှင်းပြမှရှင်းလိုက်မယ်ကျွန်တော်တို့ထပ်ရှင်းပြဖို့မခက်ခဲဘူးကျွန်တော်တို့ရှင်းပြလို့ရတယ်ဒါပေမဲ့ကျွန်တော် sql ဘာတွေရတဲ့ administrator course မှာတင်ပြပြီးဖြစ်တဲ့ကြောင့်ကျွန်တော်တို့ကဒီမှာလာမတင်ပြတော့ဘူးအဲ့တော့ကျွန်တော်ရဲ့ sql ဘာတွေကိုတည်တံ့ဝယ်ပြီးလေ့တာပြီးရင်ကျွန်တော်တို့ကဒါဘာလို့လွယ်ရဲကျွန်တော်ကပြောလဲဆိုတော့တကယ်လက်တွေ့လုပ်ငန်းစဉ်မှာကျွန်တော်တို့ဆီကနေပြီးတော့ဟို cracking shine ရေးထားတာလေဒါကျွန်တော်ရေးရတာကို game တစ်ခု game တစ်ခုတော့ကျွန်တော် backup server ရေးရတယ်နော်အဲ့မှာကျွန်တော် calculation ဘက်မှာဒီ laravel ကိုသုံးပြီးရေးလိုက်တာပြဿနာနည်းနည်းတက်သွားတာ laravel ကကျတော့ကျွန်တော် polymorphic relation တို့ allocation relation တို့က data အများကြီးစားရတယ်ဟောချိန်ကြာသွားတယ်အဲ့တော့ကျွန်တော်ကိုယ့်ဘက်ကိုပြန်ရေးရအဲ့ laravel ရဲ့ sql ကိုအဲ့ဒါအဲ့ရေးတဲ့ခါမှာကျွန်တော်တို့အခက်အခဲတော်တော်ရှိနေတာကျွန်တော်စီက cracking shine developer တို့က gain ရေးတာကျွန်တော်ကကျတော့ backend server ရေးရတယ်နှစ်ယောက်တော့အဲ့တော့သူရေးပြတာသူရေးပေးလိုက်တာကျွန်တော်အဖြေလေးနော်ဒီက database query plan နဲ့ reset တွေအားလုံးအကြည့်လိုက်ဒီချိန်လေးနဲ့ကြည့်ရင်ကျွန်တော်ရေးခဲ့တာကလေးကစားတွေအားရှိသေးတယ်နော်အဲ့တော့မင်းတွေတို့ပို့ပြီးခက်ခက်နေနေခက်ခက်နက်နက်နေနေလောက်တက်ချင်တော့ကျွန်တော်ရဲ့စီကွဲတင်ကန်းလာကိုသွားပြီးဝယ်ပြီးလေ့လာကျေးဇူးများဒီမှာ1 formula ပါ sign code